မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးတဲ့တင်ဒီနဲ့စိတ်ဝင်စားဖွယ်အစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားပါခင်ဗျာပြီးခဲ့တဲ့ဒီနေ့ကကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုစတင်ဖြစ်ပွားခဲ့တယ်လို့ယူဆတဲ့တရုတ်နိုင်ငံဝူဟန်မြို့ကဈေးဟာအခုတော့ပြန်လည်ဖွင့်လှစ်နေပြီးတော့တကြောပြန်စီကားနေပါပြီကိုရိုနာဗိုင်းရပ်စ်ကူးစက်ခံနေရတဲ့တချို့သူတွေဟာအပြင်းထန်ခံစားနေရပြီးတော့တချို့ကတော့ယောဂလက္ခဏာဘာမှမပြတာဘာကြောက်ပါလဲသူတွေထဲမှာအဖြစ်တစ်ခုထွက်လာနိုင်မလားဩစတြေးလျနိုင်ငံရေကန်ထဲမှာရှာတွေ့ခဲ့တဲ့ရင်သက်ရှူမိုးပွဲသဘောဝဇီဝသစ်ပင်တွေအကြောင်းကိုလည်းဒီကနေ့ညမှာယူဆကြမှာပါခင်ဗျာကမ္ဘာ့ဝမ်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူဦးရေဟာတန်းတရာပြည့်တော်မှာဖြစ်ပါတယ်ဒေဆုံးသူဦးရေကလည်းနှစ်တသမတသန်းကျော်တော့ပါပြီCOVID-19 နဲ့ပတ်သက်လို့ကမ္ဘာ့တဝန်းလက်ရှိဖြစ်ပျက်နေရတဲ့ကိုကြည်ကြရအောင်ပါ American ပြည်အောင်စုမှာတော့ Coronavirus ကူးစက်မှုတွေဆက်လက်မြင့်တက်နေဆဲဖြစ်ပြီးတော့ Donald Trump သမ္မတသက်တမ်းမကုံဆုံးခင်လေးမှာဖြေလျှော့ပေးခဲ့တဲ့ခီးသွွာလာခွင့်ပိတ်ပင်မှုကိုသမ္မတသက် Joe Biden ကပြန်လည်ကန့်သတ်မယ်လို့မျှော်လင့်ရပါတယ်ဒီကန့်သတ်မှုတွေအရ American နိုင်ငံသားမဟုတ်တဲ့ဥရောပနိုင်ငံကအများစုကလာရောက်ကြသူတွေကို American နိုင်ငံတွင်းဝင်ရောက်ခွင့်ပိတ်ပင်မှာဖြစ်ပါတယ်တောင်ကိုရီးယားဆိုတာကတော့ဘာသာရေးသင်တန်းကျောင်းတစ်ခုမှာအဓိကဖြစ်ခဲ့တဲ့ COVID-19 ကူးစက်ပြန့်ပွားမှုအသစ်ကိုအမြန်ဆုံးကင်တွယ်ဖြေရှင်းကြဖို့ကျန်းမာရေးတာဝန်ရှိသူတွေကိုစော်ဩထားပါတယ်။ COVID စတင်ပြန့်နှံ့ချိန်မှာအဲ့ဒီသင်တန်းကျောင်းကဝန်ထမ်းတွေဟာတာဝန်ယူဆောင်ရွက်မှုပြက်ကွက်ခဲ့တယ်လို့လည်းအာဏာပိုင်တွေကပြောထားပါတယ်။မက္ကဆီကိုသမ္မတဟာ COVID-19 ကူးစက်ခံထားရတဲ့အခုနောက်ဆုံးကမ္ဘာကောင်းဆောင်ဖြစ်ပေမဲ့ကိုရိုနာဗိုင်းရပ်စ်ကိုမေးမေအောင်လုပ်နေတယ်လို့ဝေဖန်သူတွေကဆွဆွဲပြစ်တင်ကြပါတယ်။ COVID ကူးစက်ခံရမှုလက္ခဏာအနည်းငယ်ခံစားနေရပြီလို့သမ္မတအန်ဒရေးစ်မန်ဝဲလိုပက်စ်ကပြောပါတယ်။ဒါပေမဲ့သူဟာနှာခေါင်းဆီးမာခ်စ်တွေတက်ဆင်ဖို့ PR တွေကိုညှဉ်းဆန်နေဆဲဖြစ်တယ်လို့ပုံမတင်းကျပ်တဲ့စီကံချက်တွေကိုလည်းအခုချိန်ထိမချမှတ်သေးပါဘူး။မက္ကဆီကိုနိုင်ငံဟာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူဦးရေ3000ခွဲရှိပြီးတော့ကမ္ဘာမှာကိုဗစ်ကြောင့်သေဆုံးသူအများဆုံးစတုတ္ထမြောက်နိုင်ငံဖြစ်ပါတယ်။တကနယ်သာလန်နိုင်ငံအိုင်ဟိုပင်မြို့မှာတော့ည9နာရီနောက်ပိုင်းအပြင်မထွက်ရကာဖျူးအမိန့်အပါဝင်ကိုရိုနာဗိုင်းရပ်စ်စီးကင်းကျက်အသစ်တွေကိုဗဝင်မကျတဲ့ဆန္ဒပြသမားတွေနဲ့အဒီကယုံနေနေရဲတွေကြောင့်ရုံရင်းစံကတ်တွေဖြစ်ခဲ့ပါတယ်။အချို့ဆန္ဒပြသမားတွေဟာမီရှူမီပန်းနေနဲ့ပြစ်ပောက်ခဲ့သလိုဈေးဝယ်စင်နာတွေကိုလည်းထောက်ထွန်းဝင်ရောက်ခဲ့ပြီးတော့ဈေးဆိုင်တကားတွေကိုလည်းရိုက်ခွဲခဲ့ကြပါတယ်။ဒီဖြစ်ရကြောင့်လူဒါဇင်နဲ့ချီအဖမ်းခံခဲ့ရပါတယ်။အခုနောက်ဆုံးတော့ကိုရိုနာဗိုင်းရပ်စ်ကပ္ပကရောဂါအစပြုခဲ့ရနေရလို့ယူဆတဲ့တရုတ်နိုင်ငံဝူဟန်မြို့ကအခြေအနေကိုကြည့်ကြရအောင်ပါ။ဝူဟန်မြို့မှာကိုရိုနာဗိုင်းရပ်စ်ကြောင့်လော့ဒ်ဒေါင်းချကန့်သတ်မှုပထမဆုံးအကြိမ်ချမှတ်ခဲ့တာအခုဆိုရင်တစ်နှစ်ပြည့်တော့ပါပြီ။ COVID-19 ဗိုင်းရပ်စ်ပိုးပထမဆုံးကူးစက်ခံရမှုတွေကိုဝူဟန်မြို့ကဈေးတစ်ခုမှာတွေ့ရှိခဲ့တာပါ။အခုဒီနေ့အကြံမှာတော့ BBC ကအဲ့ဒီဈေးကိုပြန်လည်သွားရောက်သတင်းယူခဲ့ပါတယ်။ကိုရီမောင်ကပြောပြပေးမှာပါ။ဒီဆောက်ဦးတွင်းမှာကာယောဂါကြီးဆက်ခဲ့တာပါဒီနေ့ကြလာတဲ့ခုချိန်မှာဘူခန်ဇေယုံရဲ့ဒုတိယထပ်ကဆိုင်ငန်းနေပြန်ဖွင့်နေပါပြီအားလုံးပုံမှန်ပြန်ပြီးတော့လက်ပတ်နေတဲ့ပုံမှာလူတိုင်းတော့ဝန်ခွင့်မရသေးပါဘူး VC ဖွဲ့ကလူမျိုးရေးဆောင်တဲ့အတူထဲကိုဝန်ခွင့်ရခဲ့ပါတယ်ညီနေပါဖြစ်ပျက်ခဲ့ပုံတွေကအစနာရှာမတွေ့နိုင်တော့ပါပဲ2019ခုနှစ်ဒီဇင်ဘာလမှာပထမဆုံးယောဂါကူးစက်မှုတွေကိုဒီနေရာမှာတွေ့ခဲ့ရတာပါစုံစမ်းစစ်ဆေးသူတွေကနမူနာတွေယူသွားခဲ့ပါတယ်ပြီးတော့ဈေးကြီးကိုခက်မမြန်ရှင်းလင်းခဲ့ပါတယ်What you see in there is a place. ဒီမှာဆိုင်ငံတွေပိတ်ထားတာအတော်ကြာနေပါပြီ။အဝင်ဆိုင်ဘုတ်တွေကိုလည်းဖြုတ်ချထားတာကြာပါပြီ။အဲ့ထက်ကဆိုင်ငံတခန့်ဟာကမ္ဘာပေါ်မှာပထမဆုံးကိုရိုနာဗိုင်းရပ်စ်ကူးစက်မှုစဖြစ်တဲ့နေရာလို့ကမ္ဘာကသိခဲ့တဲ့နေရာပါ။ဒီမှာချက်ပြုတ်တာတွေရဆိုင်ခဲ့တာတစ်နှစ်တည်းရှိပါပြီ။ကမ္ဘာကြီးနဲ့ဆက်ဖြတ်ပြီးတော့လော့ဒ်ဒေါင်းချခံခဲ့ရတဲ့ဝူဟန်မြို့ကန်စစ်တပ်နဲ့မှာသူတည်းပြောက်ပါဝင်ပါ我们都回家了三个月不能出ကျမတို့အားလုံးကိုအင်ပြန်လွတ်လိုက်ပြီးတဲ့နောက်အပြင်ထွက်ခွင့်မပေးတော့ပါဘူးကျမတို့ကလည်းမထွက်ရဲခဲ့ပါဘူးကိုယ့်ကိုကူမလည်းကြောက်သူများကိုကူမလည်းကြောက်ပါလေဒီနေ့ဟာကိုဗစ်ကြောင့်နာမည်ကြီးသွားပြီးဒီနေ့ကြာခဲ့ပြီဖြစ်ပေမဲ့တချို့ကတရုတ်ဆိုရရဲ့ဝါဒဖြန့်စကားတွေကိုပဲလုံနေကြပါတယ်如果一开始在不知道的情况下这么叫我觉得是可以理解的因为确实是武汉发出来的嘛您吃了阿曼瑞波亚来因 virus 在တကယ်ဆင်းမြစ်ကိုသိလာကြပြီ
virus a Wuhan ga sa da ma ho bu so da ko ti la ja ma ba da so yin chano ro bo ta phat ta pyo ni da rwe yat twa ma ba sa ta de yi xie gen yuan ran hou bu dui wo men you pian jian ran hou gai diao zhe ge mingzi wo jue de jiu shi hao de long ge de ni ti ti ga miu ji long wa ya sai twa ge ba de set phit la de jiu zhe de ga dai ko su wa pian nan mi ro ka ba long san ya pyatana ji phit la ba de be lu ti ya ko ma pian thwat khwen ma pyu ge ba bu ကားစီတွေခြားထားခဲ့တယ်ယထားတွေလည်းမပြည့်စုံတော့ပါဘူးအဲ့နောက်ဂျပန်86ရဲ့အကြာမှာတော့ဝူဟန်ကဒီလိုပြန်ဖြစ်လာခဲ့ပါတယ်ဒီကတရှုပ်လူတွေအတွက်လူတွေအများကြီးနဲ့ဒီလိုပါတီပွဲနှွှဲတာဘာမှမဖြစ်သလိုပါသူတို့ရဲ့စိတ်အားထက်သန်ပျော်ရွှင်နေမှုကိုထင်ရှားတွေ့မြင်ရပါတယ်ဒီမျိုးကလူတွေပေါ်တက်ရောက်ခဲ့တဲ့ရေရှည်ကျိုးဆက်ဟာနှိုင်းဆလို့မရအောင်ပါပဲဒီနေ့ကြလာပေမဲ့ပိတ်ထားတဲ့တကားတွေရဲ့နောက်ကွယ်မှာဘာတွေဖြစ်ခဲ့တယ်ဆိုတာအခုထိရှင်းရှင်းလင်းလင်းမသိရသေးပါဘူးကျွန်တော်ကရင်မောမှခင်ဗျကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်လို့အဖြေမထွက်သေးတဲ့မိခွန်းတွေကတခုကတော့ကိုဗစ်ကူးစက်ခံရရင်လူတို့ချို့ဟာအပြင်းထန်ဖျားနာကြပြီးတော့တချို့ကတော့ရောဂါလက္ခဏာဘာမှမပြတာဘာကြောင့်လဲဆိုတာပါဗြိတိန်နိုင်ငံကိန်းဘရစ်တက်လို့ကအဖွဲ့တစ်ဖွဲ့ကတော့သွေးထဲမှာသဲလွန်စားတွေရှာပြီးတော့အဖြေထုတ်ဖို့အတွက်ကြိုးစားနေကြပါတယ်။ကိုသိမ့်မြတ်ကပြောပြပေးမှာပါ။ကိုဗစ်ထိတဲ့အခါတချို့လူတွေသိခံရပြီးတချို့လူတွေကဘာမှမဖြစ်တာဘာကြောင့်ပါလဲ။အဲ့ဒီမေခွန်းရဲ့အဖြေဟာသွေးနဲ့အဆိုင်ပါလား။ဗြိတိန်နိုင်ငံကိန်းဘရစ်တက္ကသိုလ်ကသုတေသီတွေဟာယာနဲ့ချီတဲ့ကိုဗစ်လူနာတွေရဲ့သွေးတွေကိုလာပေါင်းများစွာနှိုင်းယှဉ်လေ့လာခဲ့ပါတယ်။လူနာတချို့ကိုစိတ်ယုံတင်ရပါတယ်လူနာတချို့မှာတော့ယောဂါလက္ခဏာတောင်မပြပါဘူးအဲ့ဒါဘာကြောင့်လဲဆိုတာကိုလေ့လာတဲ့အခါထူးခြားချက်ကိုသူတေတီတွေတွေ့ရှိခဲ့ပါတယ် We found that ယောဂါရန်ခံနိုင်တဲ့လူနာတွေမှာ SARS-CoV-2 ကတွေ့ရတဲ့ဗိုင်းရပ်စ်မျိုးကိုစောစောစီစီခုခံနိုင်တဲ့ခုခံအားရှိနေတာတွေ့ရပါတယ်သူတို့မှာယုံရမ်းတဲ့လက္ခဏာမတွေ့ရပါဘူးအနည်းဆုံးအဆင့်တော့သွေးထဲမှာမတွေ့ရပါဘူးစေယုံတင်လိုက်ရတဲ့လူနာတွေနဲ့နှိုင်းရှင်လိုက်တဲ့အခါမှာစိုးတဲ့လူနာတွေဟာဗိုင်းရပ်စ်ကိုနှင်းနှီးကိုယ်ကိုယ်ပဲတုံ့ပြန်နိုင်ကြပါတယ်။ဒါပေမဲ့ရောင်ရမ်းလာတာကတော့အဓိကတွေ့ကြရပါတယ်။တခါတလေယောဂါလက္ခဏာပြပြီးအစာပိုင်းရက်ပိုင်းလောက်အတွင်းမှာယူထားတဲ့သွေးကိုစစ်ကြည့်ရင်တော့မှအဲ့လိုရောင်ရမ်းတဲ့လက္ခဏာကိုတွေ့ရပါတယ်။ရောင်ရမ်းမှုဟာကျူးကျော်ဝင်ရောက်လာတဲ့ဗိုင်းရပ်စ်ကိုတိုက်ခိုက်ဖို့ခန္ဓာကိုယ်ကသူ့တပ်ဖွဲ့တွေကိုဆေလွတ်လိုက်ချိန်မှာဖြစ်ပေါ်ပါတယ်။အဲ့ဒါလိုဆေလွတ်လိုက်ချိန်မှာခုခံအားစနစ်ဟာအလွန်ကျွံတုံ့ပြန်ပြီးတပ်ဖွဲ့တွေအလွန်ကျွံဆေလွတ်ခဲ့ရင်ခန္ဓာကိုယ်မှာရောင်ရမ်းမှုဖြစ်ပြီးဆူဆူဝါးဝါနာမကျန်းဖြစ်ပါတယ်။ It's not actually weird. ဒါဆိုရင်သိဆိုတဲ့လူနာတွေဟာဗိုင်းရပ်စ်ကြောင့်မဟုတ်ဘဲသူ့ခန္ဓာကိုယ်ကဗိုင်းရပ်စ်ကိုတုံ့ပြန်မှုကြောင့်ခံရတာလား။So that's effectively true. မမဝဲဗိုင်းရပ်စ်ကဝင်လာပြီးရင်အားလုံးကိုတိုက်ပါတယ်။ဒါပေမဲ့အရေးပေါ်ကံပိုလိုက်ရတဲ့အထိဖြစ်ရတဲ့ကျန်းမာရေးပျက်စီးမှုမျိုးကတော့အလွန်အကျွံရောင်ရမ်းမှုကြောင့်ပါ။ဗိုင်းရပ်စ်ကစပြီးပေးလိုက်တဲ့ဖြစ်စဉ်မှာရေရှည်ခံစားရတဲ့လူမျိုးမှာအဲ့လိုရောင်ရမ်းမှုမျိုးကတားရှိဖြစ်သွားတာတွေ့ရပါတယ်။ So the virus might ဆိုတော့သူ့ခန္ဓာကိုယ်ကသူ့ကိုပြန်တိုက်နေတာလား။ Certainly and it appears that the virus မမဝဲကြည့်ရတာကတော့လူနာအများစုဟာစိုးစိုးဝါးဝါးဖြစ်ပြီးအရေးပေါ်ကံနဲ့ရောက်တဲ့အချိန်လောက်မှဆိုရင်ဗိုင်းရပ်စ်ကထွက်သွားပြီးလောက်ပါပြီ။အခုလဲတိတ်နောက်မကြသေးပါဘူး။ဒါပေမဲ့အခုတွေ့ရှိချက်ဟာကုသရမှာအထောက်ကူပြုနိုင်မှာပါလား။ So I think the key thing for us now is to keep following this group. အဓိကတစ်ချက်ကတော့ပြီးခဲ့တဲ့တစ်နှစ်တုန်းကခုခံအားတုံ့ပြန်ပုံအကြောင်းလေ့လာခဲ့တဲ့လူနာတွေကိုပြန်ပြီးလိုက်ကြည့်ဖို့လိုပါတယ်။သူတို့ရဲ့ခုခံအားစနစ်ရဲ့ပြန်လည်ကောင်းမွန်လာမှုကိုလေ့လာရပါမယ်။သုံးလလေးလကြာတဲ့အထိသူတို့ရဲ့ခုခံအားစနစ်ထဲမှာမူးမမှန်တာတွေရှိနေနိုင်ပါသေးတယ်။ဒီကောင်းပြီးဆေးရုံကဆင်းသွားသည့်အချိန်ရှိနေနိုင်ပါသေးတယ်။မိကုံကတော့အဲ့ဒီမူမမှန်မှုတွေကတက်တာပျောက်ကင်းသွားပြီလားရေရှည်ဆက်ပြီးရှိနေသလားဆိုတာပါကိုဗစ်နာတာရှည်ဖြစ်တယ်ဆိုတာကအဲ့ဒီအပေါ်မှာမူတည်ပါတယ်အခုတော့တခြားထိတ်တန့်ရောက်တဲ့တဲ့တွေကိုဆက်ပြီးရှုစားကြရအောင်ပါ Boring 737 Max လေယာဉ်ရဲ့ begin လုံခြုံမှုနဲ့ပတ်သက်လို့ American ပြည်ထောင်စုက Boring 737 Company ရဲ့ထိတ်တန့်မန်နေဂျာဟောင်းတူကစိုးရိမ်မှုအသစ်တွေရှိတဲ့အကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်လူပေါင်း346ယောက်သေဆုံးခဲ့ရတဲ့လေယာဉ်ပျက်ကျမှုနှစ်ကြိမ်ဖြစ်ပွားပြီးတဲ့နောက်လေယာဉ်ပြန်သန်းမှုပိတ်ပင်ခံထားရတဲ့ Boring လေယာဉ်တွေကိုမြောက်အမေရိကတိုက်မှာလေယာဉ်တွေပြန်လည်ပြေးဆွဲဖို့ခွင့်ပြုပေးခဲ့ပြီးတော့ဥရောပမှာလည်းဒီသတင်းပတ်အတွင်းမှာခွင့်ပြုပေးမယ်လို့မျှော်လင့်ရပါတယ်အမေရိကန်ရွေးကောက်ပွဲကျင်းပပြီး3လနီးပါးအကြာမှာရွေးကောက်ပွဲမှာဂျိုးဘိုင်ဒန်နိုင်ရတဲ့အကြောင်းမြောက်ကိုရီးယားဆိုအပိုင်မီဒီယာကပထမဆုံးအကြိမ်ထုတ်ဖော်ပြောဆိုခဲ့ပါတယ်ဒီနိုင်ငံမှာအခြေစိုက်ပြီးပြပပြစ်သက်တွေကိုပြင်ပထားတဲ့အဲ့ဒီ website ဟာဒီလအစောပိုင်းတော့ကလည်း Washington DC မှာဖြစ်ခဲ့တဲ့အကြမ်းဖက်ဆန္ဒပြမှုတွေအကြောင်းရေးသားခဲ့တာပါမြောက်ကိုရီးယားပြည်တွင်းမီဒီယာကတော့ Mr. Biden အကြောင်းထုတ်ဖော်ပြောဆိုတာအခုချိန်ထိမရှိသေးပါဘူးဒုံးမြင့်ရင်တစ်ခုကနေအာဂတာရဲကိုပြစ်လွတ်လိုက်တဲ့ဂျိုဒုအရေးအတွက်ဟာ
ကမ္ဘာစံချိန်တတိယတင်နိုင်ခဲ့ပါတယ်။ပုံသဏ္ဍာန်ရွေးစားချက်မတူတဲ့ဂျိုဒုပစ္စည်းကရိယာ143ခုကိုဖလော်ရီဒါအာဂတာစကန်ကနေ SpaceX ရဲ့ Falcon ဒုံးပျံယာဉ်နဲ့အာဂတာတဲကိုပြစ်လွတ်ခဲ့တာဖြစ်ပါတယ်။ဒီရေအတွက်ဟာ2009ခုနှစ်တုန်းကဂျိုဒုအလုံးပေါင်း104လုံးတင်ဆောင်ခဲ့တဲ့အိန္ဒိယဒုံးပျံယာဉ်ရဲ့စံချိန်ကိုချိုးဖျက်နိုင်ခဲ့တာဖြစ်ပါတယ်။တပ်ဘဝဒနာအိုဒါရီမယ်ရိုနေတယောက်အော်စတြေးလျနိုင်ငံ New South Wales ပြည်နယ်မြောက်ပိုင်းကမ်းခြေတစ်လျှောက်မှာသူ့ရဲ့ drone ယာဉ်နဲ့ဓာတ်ပုံရိုက်ကူးနေရင်းမှာပဲအရိကရေကန်ထဲမှာအင်မတန်လှပတဲ့အရာတွေကိုသူအမှတ်မထင်တွေ့ရှိခဲ့ပါတယ်။ဒီဓာတ်ပုံတွေဟာဇီဝသစ်ပင်တွေနဲ့တူတယ်ဆိုပြီး online ပေါ်မှာအတော်လေးရေပန်းစားနေတာပါ။ရင်သက်ရှူမောပွဲအဲ့ဒီဓာတ်ပုံတွေအကြောင်းဒါရီမယ်ရိုနေတယောက်ပြောပြထားချက်တွေကိုအတူရှုစားကြည့်ကြရအောင်ပါ။I recently bought a drone about လုံးခဲ့တဲ့6လလောက်ကကျွန်တော် drone တစ်စင်းဝယ်ပြီးကိုမျိုးကိုဝေငါနေရောပင်လယ်ပြင်ကနေပါကြည့်ရှုခဲ့ပါတယ်အဲ့ဒီမှာမမျောလင်ထားပဲဒီရေကန်ကိုတွေ့ခဲ့ရတော့တော်တော်အံ့အားတင်သွားပါတယ်ထူးဆန်းလွန်းလို့ယုံတောင်မယုံနိုင်ပါဘူးအစကတော့ဇီဝသစ်ပင်ဆိုတာများလားပေါ့တခြားလူတွေကလည်းအံ့ဩကြပါတယ် What it is it's a like that connect ဒီကန်ကပင်လယ်ကမ်းစက်နဲ့လည်းဆက်နေတယ်လို့မြေဝါလည်းဆက်နေတယ်လေမြေဝကနေကန်းဆက်အထီးကတော့ D3 အပင်တွေရှိပါတယ်။မုန်တိုင်းတွေကြတဲ့အခါကျတော့ D ရေတွေတက်လာတဲ့အခါမှာ D3 အပင်တွေကထွက်တဲ့အစီတွေကကန်ထဲကိုပြန်လှည့်ဝင်ပြီးခရင်းကွက်လိုပုံတွေနဲ့အပင်တွေလိုပုံပေါ်လာကြတာပါ။မယိုးနိုင်စရာကောင်းပေမဲ့တွေ့ရတာတွေကတော်တော်ထူးဆန်းပါတယ်။ So every couple of weeks when we have ဆိုတော့နှစ်ပတ်တစ်ကြိမ်လောက်ရာသီဥတုအပြောင်းလဲရှိပြီဆိုတာနဲ့ပုံစံတွေပြောင်းလဲလာတာပါ။ဒါကိုတွေ့တဲ့လူတိုင်းလည်းအံ့ဩကြပါတယ်။ကျွန်တော်ဒီမှာပဲထိုင်နေတာ2ရက်လောက်ရှိပြီ။တခုခုတွေ့ရတိုင်းအံ့ဩလိုက်တာဆိုပြီးပျော်ရွှင်ခုန်ပေါက်နေတာပါ I've been totally speechless to tell you the truth ဒီပုံတွေအကြောင်းပြောပြစရာစကားတောင်ရှာမရပါဘူး Not too many people get to see ဒီပုံတွေရိုက်ကူးထားတဲ့အမြင်ကနေကဘာမျိုးကိုမြင်ဘူးဆိုတာတိတ်လွယ်တာမဟုတ်ပါဘူးအဲ့ဒီလောက်အမြင်ကနေတခြားလူတွေမမြင်ဘူးတာတွေမြင်ရတော့ထူးဆန်းနေတာပေါ့ဗျာအခုနောက်ဆုံးတော့စေယုံတက်နေရတဲ့သခင်ကို6ရက်တီတီစေယုံပြင်ကနေစောင့်ဆိုင်ခဲ့တဲ့သစ္စာရှိတဲ့ခွေးလိမ္မာလေးတကောင်အကြောင်းနဲ့ဆုံးသက်ချင်ပါတယ်။ဘွန်ဂျက်လို့ခေါ်တဲ့အဲ့ဒီခွေးလေးဟာထရူဂီနိုင်ငံ Trap ဆုံစေယုံမှာကုသမှုခံယူနေတဲ့သူ့သခင်ကိုစေယုံပြင်ဘက်ကနေထိုင်ဆောင်နေခဲ့တာဖြစ်ပါတယ်။သစ္စာရှိရှိနဲ့စောင့်ဆိုင်နေရင်သူ့သခင်ကိုတွေ့လိုက်ရတဲ့အချိန်မှာတော့အခုတွေ့ရတဲ့အတိုင်းပါပဲ။ပျော်ရွှင်မြူးထူးစွာနဲ့သူသခင်သားတောက်ကပ်ပြီးတော့နှုတ်ဆက်ခဲ့တာပေါ့ခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးအသတင်းတွေသုံးသက်ချက်စောင်းပါးတွေဓာတ်ပုံနဲ့ဗီဒီယိုသတင်းတွေကို www.bbcburmese.com မှာလည်းတွားရောက်ဖတ်ရှုနိုင်ကြပါတယ်အဲဒီမှာသတင်းတွေအပြင်အထူးအစီအစဉ်တွေနဲ့အသံလွတ်အစီအစဉ်တွေကိုလည်းတစုတစည်းတဲ့ဖော်ပြပေးထားမှုအားပါတရာကြည့်ရှုနားဆင်နိုင်ကြပါတယ်ခင်ဗျာ BBC မြန်မာပိုင်းရဲ့ရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးအတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာBBC ပရိသတ်များနဲ့တကွမြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေ။ COVID-19 ကပ်ဘေးအနေကနေလည်းအမြန်ဆုံးကင်းဝေးကြပါစေလို့ဆုမကောင်းတောင်းပေးပါရခင်ဗျာ။